မြန်မာနိုင်ငံဆိုင်ရာတရုတ်တရုံကကျင်းပတဲ့တရုတ်ပြည်သူလူမျိုးရေးတပ်မတော်ထူထောင်ခြင်း93နှစ်မြောက်အခမ်းအနားကိုမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မတ်ကြီးချန်ဟိုင်စစ်တပ်မှုရှုံးဆောင်ဝေးမြန်မာတပ်မတော်ကာကွယ်ဦးစီးချုပ်ယုံကြီးရည်လီမြန်မာတပ်မတော်ညှိနှိုင်းကူကယ်ရေးမှူးဗိုလ်ချုပ်ကြီးမြထုံးနဲ့အမှတ်နှစ်စစ်စင်ရေးအဖွဲ့အထူးအဖွဲ့မှူးတို့ပါဝင်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်မတ်ကြီးချန်ဟိုင်ကအခမ်းအနားမှာတရုတ်နိုင်ငံအနေနဲ့တမရရှိချင်းဖြင့်မြန်မာနိုင်ငံကိုလာရောက်ဆင်ကထားရှိခဲ့တဲ့သဘောတူညီချက်များကိုမြန်မာနိုင်ငံသက်ဆိုင်ရာများနဲ့အနီးကပ်ညှိနှိုင်းဆောင်ရွက်မှုများထားရှိကာလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်မှုများပြုလုပ်နေကြောင်းနှစ်နိုင်ငံအတူတကွကြိုးပမ်းဆောင်ရွက်မှုအောက်မှာသမိုင်းစာမျက်နှာသည်အရေးထိုးသွားနိုင်မယ်ကိုယုံကြည်ပြီးနှစ်နိုင်ငံစစ်ပတ်ဆိုင်ရာရဲ့တောင်းအားပေးဆောင်ရွက်မှုအောက်မှာတရုတ်မြန်မာအေးအတူပို့များအတိုင်းဝန်းကိုတိစောက်ရေးအတွက်တောင်းအားပေးဆောင်ရွက်သွားနိုင်မှာဖြစ်ကြောင်းနဲ့ဒေတာရင်းတည်ငြိမ်ရေးအတွက်ဆက်လက်ဆောင်ရွက်သွားမယ်လို့ယုံကြည်ပါကြောင်းပြောကြားပါသည်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်ယုံစစ်တပ်မှုရှုံးဆောင်ဝေးကလည်းတရုတ်နိုင်ငံစစ်တပ်အနေနဲ့မြန်မာနိုင်ငံစစ်ဖက်ဆိုင်ရာနဲ့လက်တွေ့ပူးပေါင်းဆောင်ရွက်မှုကိုပုံမနှရှမ်းအောင်ဆောင်ရွက်သွားပြီးတရုတ်မြန်မာပူးပေါင်းဆောင်ရွက်မှုပေါ်တောင်းအားပေးနိုင်ဖို့ဆောင်ရွက်သွားလို့ကြောင်းပြောကြားပါတယ်ကြည်ရည်လေမြန်မာတပ်မတော်ညှိနှိုင်းကူကယ်ရေးမှူးဗိုလ်ချုပ်ကြီးမြထုံးကလည်းမြန်မာတပ်မတော်အနေနဲ့တရုတ်ပြည်သူလူမျိုးရေးတပ်မတော်နဲ့ပူးပေါင်းဆောင်ရွက်မှုတိုးချဲ့ပြီးတရုတ်နိုင်ငံတမရရှိချင်းဖြင့်မြန်မာနိုင်ငံကိုလာရောက်လည်ပတ်ခင်စဉ်ကရရှိခဲ့တဲ့အောင်မြင်မှုဖြစ်တဲ့ရဲဝင်းနဲ့ပိုလန်မှပူးပေါင်းဆောင်ရွက်မှုကိုတောင်းအားပေးဆောင်ရွက်ရန်နဲ့မြန်မာတရုတ်အေးအတူပူများအတိုင်းဝန်းတိစောက်ရေးအတွက်အတူတကွကြိုးပမ်းဆောင်ရွက်သွားလိုပါကြောင်းနှစ်နိုင်ငံစစ်ပတ်ဆိုင်ရာဆက်ဆံရေးဖွံ့ဖြိုးတိုးတက်ဖို့အတွက်လည်းတောင်းအားပေးဆောင်ရွက်သွားလိုပါကြောင်းပြောကြားပါတယ်အခမ်းအနားမှာတရုတ်မြန်မာနှစ်နိုင်ငံသက်ဆိုင်ရာတာဝန်ရှိသူများကတရုတ်နိုင်ငံစစ်တပ်နဲ့နှစ်နိုင်ငံစစ်တပ်ပူးပေါင်းဆောင်ရွက်တဲ့မှတ်တမ်းဗီဒီယိုဖိုင်ကိုကြည့်ရှုအားပေးခဲ့ကြတယ်လို့သိရပါတယ်ရှင်။